မင်္ဂလာပါ illustration by me channel ကနေကြိုဆိုပါရဗျာ Hello မတွေ့ရတာတော့ကြာပြီဗျာပုံဆွဲဖို့ကြိုးစားရင်းနဲ့နည်းနည်းတော့ကြာသွားပါလေဒါကြောင့်ဒီနေ့မှာ illustration တစ်ခုကိုသေးချာလေးဆွဲမယ်ဗျာဘယ်လိုပုံမျိုးဆွဲမှာလဲဆိုတော့တဲရိုကတ်ထဲက magician ဆိုတဲ့ကတ်ကိုကျွန်တော်ရဲ့စိတ်ကူးအနေငယ်ရဲ့သူ့ကတ်ထဲမှာပါတဲ့တချို့အချက်အလက်လေးတွေပေါ့ဗျာကျွန်တော်နည်းနည်းပါးပါးရှာထားတဲ့တချို့အချက်အလက်လေးတွေရဲ့ဒါလေးတွေကိုပေါင်းပြီးတော့ပုံလေးတစ်ပုံကိုဆွဲမှာဖြစ်ပါတယ်ဒီပုံဆွဲတာကျွန်တော်တဲရိုတွေပါရင်နားလည်တာလည်းမဟုတ်ပါဘူးဗျာ online challenge တစ်ခုကိုကျွန်တော်တွေ့ပြီးတော့ကျွန်တော်လည်းဒီလိုမျိုး challenge လေးကိုဆွဲကြည့်မယ်ဆိုပြီးတော့ဆွဲဖြစ်တာဖြစ်ပါတယ်ကဲဒါဆိုရင်ပုံဆွဲတဲ့အကြောင်းလေးပြောကြအောင်ဗျာအခုဆွဲနေတာအောက်ခံ gray color ကိုမှအပေါ်ကနေပြီးတော့ lighting ကြားမဲ့နေရာလေးကိုလိုက်ပြီးတော့အရင်ဆုံးဆွဲထားတာဖြစ်ပါတယ်ပုံရဲ့ shade တွေလည်းပေါ်သွားတာပေါ့ဗျာအဲ့ဒါပြီးတော့မှကျွန်တော်တို့ဆွဲနေကြတဲ့အတိုင်းပဲဒီပုံမှာပါတဲ့အရာဝတ္ထုတစ်ခုချင်းစီလိုက်အယောင်လေးတွေလိုက်ဖြည့်တယ်နောက်ပြီးသူနဲ့သက်ဆိုင်တဲ့အလင်းရောင်လေးတွေအရိပ်ကလေးတွေလိုက်ပြီးတော့ဆွဲတယ်လှအောင်လုပ်တာပေါ့ဗျာဒါတွေပါပဲဒါဆိုရင်တော့ကျွန်တော်ဆွဲထားတဲ့ပုံစံလေးတွေကိုကြည့်လိုက်ကြပါဦးဗျာအခုပုံဆွဲနေတော့ကျွန်တော်ရဲ့ channel အကြောင်းကိုပြောရရင်တော့ကျွန်တော်ရဲ့ channel က illustration နဲ့ပတ်သက်တဲ့ဗီဒီယိုတွေဘဝတုဒ္ဒတွေပုံဆွဲပြတဲ့ဗီဒီယိုတွေကိုတင်သွားမှာဖြစ်ပါတယ်နောက်ထပ်ကျွန်တော်နဲ့အတူတူလေ့ကျင့်ခန်းတွေအတူတူလုပ်လို့ရအောင်လို့လေ့ကျင့်ခန်းဗီဒီယိုတွေကိုလည်းတင်ထားပါတယ်ဗျာကျွန်တော်သုံးတဲ့ဒီ Procreate ရဲ့အကြောင်းကိုသိချင်တဲ့လူတွေအတွက်လည်း Procreate နဲ့ပတ်သက်တဲ့ဒီထဲကtools တွေအကြောင်းအသေးစိတ်ကိုကျွန်တော်ဗီဒီယိုတွေလည်းတင်ထားပါတယ်ကျွန်တော်ရဲ့ channel ကို subscribe လုပ်ထားမယ်ဆိုရင်ဒီဗီဒီယိုရဲ့ညာဘက်တောင်းပုံလေးကိုနှိပ်ပြီးတော့ subscribe လုပ်ထားလို့ရပါတယ်ဗျာမျက်နှာအသားရအောင်ဆွဲမှာဖြစ်ပါတယ်ကျွန်တော်ကာရီတာတွေကိုဆွဲတိုင်းအမြဲစဉ်းစားတဲ့ဟာတစ်ခုရှိတယ်အဲ့ဒါကမျက်နှာအသားရောင်တွေကိုပိုပြီးတော့တိုးတက်အောင်ကျွန်တော်ဆွဲမယ်လို့အမြဲစဉ်းစားတယ်အယောင်အစမ်းလေးတွေသုံးမယ်စတိုင်လေးတွေလည်းပြောင်းမယ်ပေါ့နော်အမြဲအဲ့လိုစဉ်းစားတယ်ဒါပေမဲ့အမြဲတမ်းလည်းမေ့ပြီးတော့ကျွန်တော်ဆွဲနေကြပုံစံအတိုင်းပဲဖြစ်သွားတယ်အခုလည်းအရင်တော့မထူးဆန်းပေမဲ့လှအောင်လို့စူးစမ်းပြီးတော့ဆွဲထားပါတယ်ဗျာ
ဒီသပင်ရဲ့ပုံစံကိုရောင်ပြေးပုံစံနဲ့နည်းနည်းလေးဆန်းသွားအောင်လို့အပြာရောင်လေးနဲ့သုံးထားလိုက်ပါတယ်ဗျာဒီပုံကမော်ဆရာပုံဆိုတော့မော်ဆရာနဲ့တူအောင်လို့ဝေးယုံလေးတွေအဝတ်စားဒီဇိုင်းတွေကလည်းစမ်းစမ်းပြပြလေးတွေဖြစ်အောင်လို့စဉ်းစားပြီးတော့ဆွဲထားပါတယ်
အခုဆိုရင်ကျွန်တော်ဆွဲနေတဲ့ပုံစံကပေါ်လာပြီဆိုတော့ပို့ပြီးတော့ကြည့်လို့ကောင်းသွားအောင်လို့အလင်းရောင်တွေတခြား share တွေဒါတွေအကုန်လုံးကိုလိုက်ပြီးတော့ထည့်ပါမယ်ဗျာအခုအလင်းရောင်တွေကိုထည့်တဲ့နေရာမှာကျွန်တော်တို့စစချင်းမှာဆွဲထားတဲ့အရောင်ပြောင်းပြီးတော့ blending option နဲ့အတူအရောင်ချိန်လိုက်ပါမယ်ဗျာပြီးသွားရင်တော့ပုံတစ်ခုလုံးကို filter layer လေးတစ်ခုကိုထည့်မယ်အဲ့ဒါပြီးတော့ကျန်နေတဲ့အရာဝတ္ထုတွေမှာလိုက်ပြီးတော့ပုံတွေကိုဆွဲမှာဖြစ်ပါတယ်အခုနောက်ဆုံးအနေနဲ့ background ပုံစံလေးတွေကိုဆွဲမယ်ပြီးတော့ကတ်ပုံစံဆိုတော့ကတ်နဲ့တူအောင်လို့ဘေးကကတ်ဒီဇိုင်းဘောင်လေးတွေကိုထည့်လိုက်မယ်ဆိုရင်ကျွန်တော်ဆွဲနေတဲ့ tarot cat magician ပုံစံလေးကပြီးပါပြီဗျာကျန်တာကတော့ဗျာကိုစိတ်ကြကျွန်တော်ဒီဇိုင်းလေးတွေပြင်ထားတာလေးတွေလုပ်လိုက်ပါတယ်အဆုံးထိကြည့်ပေးကြတာအားလုံးကိုကျေးဇူးတင်ပါတယ်နောက်ထပ်ဗီဒီယိုတွေမှာလည်းပြန်တွေ့ပါဦးမယ်ဗျာအားလုံးပဲ bye bye